အင်္ဂန်စနူအလုံးမဲမင်္ဂလာပါ။ Animbus Anime ကနေတင်ပြစုလိုက်ပါရတယ်။ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ကက်ကဲတာရင်းရဲ့အပီစုတ်တဲမဲ့ဖြစ်ပါရတယ်။ရာယိုရီလည်းနှပ်ဖျားကိုစိန်ခေါ်လိုက်ပြီးစိုက်တဲ့ကောင်ခေါ်လာခက်လိုက်လေ။အားလုံးကိုရှယ်ဒီပေးမယ်။အိုင်ယန်ကန်ဆာမကပြောင်းလဲမအောင်ဘူး။ကြက်ပြန့်ပေါ်လာပြီးသူလည်းပြောက်ကွက်သွားခဲ့ရတယ်။အခန်းထဲကထွက်ကြဆုနှပ်ဖျားကငါအခန်းထဲကစွန့်အင်ဟန်ချက်ကိုဖြတ်စည်းသွားခဲ့တယ်။အဲဒါကြောင့်တမ္မာတဲ့တေရဲတွေကအာနေတဲ့တေရဲတွေကိုစားကြလိုက်မယ်။နောက်ဆုံးနှကောင်မဲ့ချန်တော့တဲ့အထိပေါ့။အခန်းထဲမှာရှယ်ချန်းနေကြပြီးနောက်ဆုံးတော့ချက်သွားခဲ့တယ်။ဝင်စီးလိုက်တော့အရှိုးတစ်ခုကိုတွေးလိုက်ရက share phu mai de ka nao ya bi yut ya phone wen la bi he a da nen no ae phone ko ma kain ne kain lai yan let twa lai me taw de da bo kain pi daw mulo ae ko le ba lo phone khaw ni ya le sayuri a khan da ka le pai twa khae de ha phwe mai ya daw bu ae ko ae phone ko ma kain ne no sayuri ma hoh bu ba ri phit ni da le chit da ro ma cha ya bu phone kain lai ba han a da ka ae ko phaw bu ရှာယိုရီလဲတရေအယုတ်ကိုထိ ंछ ုပ်ဖို့ကြိုးစားနေကဖုန်းကိုက်မလို့လုပ်နေတော့ခီတာရိုကတားလိုက်ရတယ်။ရှာယိုရီလဲဒီလိုမျိုးတရေအေးတွေကစွန်အာကြည့်ပြီးပတ်ဝန်းကျင်ကိုဒုက္ခပေးနိုင်လို့တော့ပိတ်ပစ်ပြီးအဝေးမှာထားရတာလေ။အခုတော့နားကြရအောင်။မင်းရဲ့ရောက်မဆက်ပြောကြမယ်။နှပ်ဘုရားကွန်ရှင်ဆိုင်ပြီလို့အယုတ်တွေဆုံချုံထားခဲ့ပေးမယ်။ရှယ်ဂျင်းနဲ့ကောင်ကိုရှားလိုက်တာကတော့မိုက်တယ်။မင်းရဲ့တော့အိုင်းရဲ့အခန်းကိုပြင်ဆင်နေကြပြီ။တရေအေးတွေကိုအိုင်းရဲ့အခန်းထဲဝင်မလာအောင်လမ်းလွဲရမယ်။ရော့ယူထားလိုက်။နောက်အတွက်လဲတရေအေးတွေကိုလမ်းလွဲဖို့အတွက်တရေအေးတွေကိုဒီခန်းထဲရောက်အောင်လမ်းလွဲထားလိုက်ရင်သူတို့ပြန်ထွက်သွားနိုင်မယ်။ ပါလို့ပြန်ထွက်သွားမှလည်းနေမတိတာပဲကောင်းပါတယ်လေအဲနောက်မှာတော့ရာရုံတွေကအခန်းကိုပါဆက်ရှင်းလိုက်ကြတာကအိုင်လေသူ့ကိုရဲ့အောက်မေပွဲအခန်းအထားအတွက်သူ့တို့ကပြန်သွာခေတယ်အိမ်ပြန်ရောက်တော့ဂျော့တောက်လိုက်အောင်တည်းရဲ့ဖမ်းယုံနေမှာကားတော့ဘူးအခုဆိုရင်နှဖျားနဲ့ပါချနိုင်ရပြီကျေးဇူးပါအမှန်တော့နှဖျားကိုတူမမတတ်နိုင်ကြသေးဘူးအခုချိန်ရောက်မှပြန်လဲလို့မရတော့ဘူးလေသိစားပြင်းစင်ပြီးရှဲကျုံးရမယ်တည်းရဲ့၆တဲ့နေရာတေကဘော့စ်လူအကောင့်တွေကိုဖမ်းနိုင်မှာငါမေကိုခေါ်သွားတဲ့တေဆုံးချက်တည်းရဲ့ကိုချလို့ရမှာ တဲရဲစက်တတီးထားပြီးတေဆုံချင်းတဲရဲကိုတပ်ဖို့ကငါတို့ရဲ့ပလန်ပဲဒါပေမဲ့နေပြားကြောင့်ငါတို့ရဲ့ပလန်ကပြက်စီးသွားပြီးပြန်ပြောင်းဖို့အတွက်တဲရဲထပ်ဖန်ရမယ်နေပြားလူကောင်ကပဲတေဆုံချင်းတဲရဲကိုနှိမ့်နှိုင်းနိုင်မှာနေပြားကူတာဖမ်းမိရင်အ ਾਇ ရကိစားနဲ့အစင်ပြေးသွားနိုင်တယ်အရှင်တုံးကနေပြားတကောင်ကိုတပ်ဘူးတယ်နေပြားကိုတပ်ဖို့အတွက်ရှန်ချန်းနဲ့တုံးကောင်ရှင်းလိုက်ရတယ်လေအရှင်ဖမ်းဖို့ဆိုရင်အနည်းဆုံး၆ကောင်လောက်လိုလိမ့်မယ်လက်ထဲမှာတော့တုံးကောင်ရှိတယ်အရှင်လာတော့ကငါကိုချုပ်လန်းနေတယ်ဂျီဆိုဂျုတ်တစ်ခုခုကိုအစစ်အစပြန်တိုက်ခိုင်းခဲ့ပြီးရှယ်ချန်းနဲ့တကောင်ရခဲ့တယ်လေညာတော့ကကောင်နေဆိုရင်အလုံးပေါင်း၅ကောင်ရှိပြီ လေလေဝဲပြီးသွားပြီဆိုရင်တော့တနင်္ဂနွေလုံးကတဲ့ရည်ကိုဖမ်းကြတာပေါ့တနင်္ဂနွေလုံးပတ်ဖမ်းမလို့လားဟုတ်တယ်ဒါကတဲရဲ60နေရည်ကိုပြပေးတဲ့မြေပုံအစိုးဆုံးနေရည်ကိုပါပြပေးလိုက်မယ်တူချိုကိုရှင်းပြီးတာနဲ့လူဝတ်တဲ့ခုံအ াড়ি ပြန်ရပြီဒါနဲ့အနေမသိရလို့ရှေးထတဲ့နေရည်ကပါလဲအဲ့လိုနေရည်မျိုးကတဲရဲတွေကိုသာဖမ်းနိုင်ခဲ့ရင်ဒီတိုက်ပွဲမှာတေချာပေါက်နိုင်ပြီဂျပန်ဝင်းကျင်တဲ့နဲ့ဆိုရင်နှဖရားရောတေဆုံးချင်းတဲရဲကိုပါရှယ်ဖြုတ်လို့ရပြီလေကောင်းပြီစူးစားကြတာပေါ့ကဲဒီနေ့အတွက်သင်ခန်းစာဆလိုက်ကြဆိုယာယော်ရီလည်းဖူသွားခဲ့တယ် အဲကောလဲဆလုပ်ဖို့အတွက်စာကြီးဆိုင်ကိုထွက်သွားခဲ့ပြီးစာတင်ပြီးလို့ညနေရောက်တော့စပိန်စည်းဖို့ထွက်လာခဲ့ကြကစပိန်စည်းရတာကပျော်စရာကြီးပဲဟုတ်တယ်ငါတို့တော့ပြဿနာရှာမိပြီတင်နေလက်ပြားကိုတောဆိုင်ခေါ်မိတာကမယုံနိုင်စရာပဲခီတာရူနဲ့တရဲ့ဖမ်းရတာကပျော်စရာကြီးလေအဲ့ဒါကြောင့်အပြောလွတ်ပြီးတကယ်ကောင်ကိုမှတောဆ့မိတာတကယ်တော့ဆီယာကငါရဲ့ဘော်ဒါကောင်းတယောက်ပါအနားမှာရှိနေပြီးလို့ချင်းစုပါခီတာရူလည်းပျော်နေခဲ့တယ်တောဆင်တဲ့နေရာရှိလားရှိတယ်လေโอเคဒိုးကြစို့ညာရောက်တဲ့အထိနေလာခဲ့ကြကအဲ့နေရာကိုမရောက်သေးဘူးလားဟာ ငါတို့ဖဲသွားနေတာလေမြေပုံထဲကနေရာတစ်ခုပဲမင်းကဈေးရတဲ့အကောင့်ကိုပါခေါ်လာခဲ့ရတယ်။အဲ့ဒီနေရာကတနိုင်ငံလုံးစင်းင်းမှာအစိုးဆုံးနေရာ S အဆင့်ဖြစ်သတ်မှတ်ထားတဲ့ H နေရာတိုက်ပဲနောက်ဆုံးမှတော့ခီတာတူတို့လည်းရောက်လာခဲ့ကြရတယ်အဆုံးနည်းချုပေးခဲ့ကြလို့တကင္အစင်းတို့အလုံးကအထူးပဲကျေနပ်ရှိပါတယ်